အားလုံးမင်္ဂလာရှိသောနေ့ရက်လေးပါရှင်ကျမတို့IBEC DB New Year ဩဂုတ်လ29ရက်အင်တာနေရှင်နယ်ဗုဒ္ဓအကျူကေးရှင်းစင်တာအဘီဘီဆိုင်ရာဗုဒ္ဓဘာသာပညာရေးစင်တာကျောင်းတော်ကြီးရဲ့လှူရှောင်းဆောင်ရွက်မှုများဖြစ်တဲ့IBEC ခရစ်နှစ်2954ခုနှစ်ဝါကောင်လပြည်တော်၄ရက်ခရစ်နှစ်2954ခုနှစ်IBEC စီရာတော်ဘုံဘုံဦးစီးတည်ထောင်ထားသောထိုင်းနိုင်ငံတောင်ပိုင်းဟရိုင်မြို့ရှိIBEC အက်ဒဘလူးအိုလူမှုကွန်ရက်အတင်းသားများသည့်ထိုင်းနိုင်ငံရောက်ဖန်စီရန်မြန်မာရွှေပြားအလုပ်တမ30လို့အောင်ထမင်းဘူးနှင့်ရေမြားတွားရလူတန်းခဲ့ပါရရှင်ဆက်လက်၍မြန်မာနိုင်ငံသားတအုပ်အားရဟန်းခံဝဲများပြုလုပ်ပေးခဲ့ပါရရှင်ဤသတင်းကြောင့်များကိုထိုင်
အဘီစီကြောင်းတော်နိုင်တရင်တော်နေထိုင်ကြသောတန်ဃာတော်များဧည့်သည်တော်များကျမ၏နိညွတ်သောရည်တမ်းများရရှိစေရန်ရည်တမ်းဆက်များဆောက်လုပ်ပြီးစီတော်မူဖြစ်ပါရဲ့ရှင်အဘီစီကြောင်းနိုင်တရင်တော်နေထိုင်ကြသောတန်ဃာတော်တို့အားဖာရဇနာအာယောဇနီနေဇံစက္ကလူတန်ပေးကြသည်နေပြီးတော့ဥကျော်စုသောဂီရီဝင်းတာမောင်တန်တူတာတမိ မတ်ကျေစင်တန်မိသားစုတို့အားအထူးဖြင့်ကျေးဇူးတင်ရှိပါတယ်ရှင်ခီဗီယူကျွန်တော်ဗုဒ္ဓတက္ကသူနိုင်တရင်တော်နေထိုင်ကြသောတန်ဃာတော်တို့အားအာယောဇွန်းနေဇွန်ဖာရဇနာစုစက္ကလူရန်ပေးကြသည်ကျွန်လာမျိုးဥဆောင်ဝင်းဒေါ်ငိမ့်တင်တမိမတ်ချောစုဝင်းမိသားစုတို့အားအထူးဖြင့်ကျေးဇူးတင်ရှိပါတယ်ရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးစပီးဒုက္ခရောဂါပိဒုက္ခတို့မှကင်းလွတ်၍ ရင်ချမ်းသောမြန်မာနိုင်ငံကြီးကိုအမြန်ဆုံးပိုင်ဆိုင်နိုင်ပါစေလို့ကျွန်မစွန်သတိမောင်နဲ့ IBEC ဝန်တော်သားများကဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်